အားလုံးမင်္ဂလာပါခင်ဗျာ Knowledge Zone Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြန်မာနိုင်ငံအတွင်းမှာလျှို့ဝှက်စွာနေထိုင်ပြီးထူးဆန်းပြီးရှားပါးလာတဲ့သမန်းကြောင်များအကြောင်းပဲဖြစ်ပါတယ်အကြောင်းလင်းစားတဲ့ခင်မှာကျွန်တော်ရဲ့ Channel ကို Subscribe လုပ်ရတဲ့ရင်လုပ်သွားပြီးအသစ်တင်တိုင်းသိရှိနိုင်အောင်ဘေးကခေါင်းလောင်းလေးကိုနှိပ်သွားပေးပါလို့မျှတရက်ခံခြင်းပါတယ်ဟုတ်ကဲ့အကြောင်းအရာကိုစတင်လိုက်ရအောင်မြန်မာနိုင်ငံမှာထူးခြားတဲ့သတ္တဝါတစ်မျိုးရှိပါတယ်အဲ့ဒါကတော့မြန်မာနိုင်ငံအထက်ပိုင်းကသမန်းကြားတွေပါသမန်းကြားဆိုတာလူကနေကြားအသွင်ပြောင်းလဲနိုင်တဲ့မျိုးနွယ်စုကိုခေါ်ဆိုတာပါအဲ့လူမျိုးတွေကိုထမန်းလူမျိုးလို့လည်းခေါ်ဆိုကြပါလေထမန်းလူမျိုးတွေကတိဘက်မြန်မာအုပ်စုဝင်အုပ်စုကွဲမှာပါဝင်နေပြီးမြန်မာနိုင်ငံအထက်ချင်းတွင်းခရိုင်ရဲ့အမြောက်ဖက်ရှမ်းကချင်းချင်းနယ်မြေတို့စုံရဒေသမှာနေထိုင်ကြပါလေလူဦးရေ2000ခန့်ရှိပါလေထမန်းတို့ပြောဆိုတဲ့ဘာသာစကားကကချင်းစကားနာဂစကားတို့နဲ့အဆက်ဆက်ရှိတယ်လို့ယူဆရပါလေဒါပေမဲ့လေကဒူးစကားကဲ့သို့ပဲရှမ်းနဲ့ချင်းတို့ရဲ့အငွေ့သက်လည်းမကင်းပါဘူးလူမျိုးဆက်နွယ်အားဖြင့်ကဒူးတို့နဲ့လည်းဆက်ဆက်မှုရှိရလို့ယူဆရပါတယ်ထမန်းလူဦးရေကနဲပါလှတဲ့အတွက်ကြောင့်မလို့ထမန်းရွာဆိုပြီးနာဂတောင်တန်းခရိုင်ဟုံးမလင်းတွေကထမန်းသီးတရွာတည်းသာရှိပါတယ်ဒါပေမဲ့လေချင်းတွင်းခရိုင်ရဲ့မြောက်ဖက်စုစုမှရှိတဲ့ရွာကလေးများမှလည်းထမန်းလူမျိုးအနေငယ်ကိုတွေ့ရပါတယ်ထမန်းတို့ကလူစင်စစ်ကနေကြားဖြစ်ကိုပြောင်းလဲနိုင်၍မိမိတို့ပိုင်ပစ္စည်းများကိုခိုးယူသူတို့အားဒုက္ခပေးလေရှိကြောင်းယခင်ကအထက်ချင်းတွင်းခရိုင်ဝင်ဖြစ်ခဲ့ဘူးတဲ့မစ္စတာဂရန်ဘရောင်းဆိုသူက1908ခုနှစ်မှာစာအုပ်ရေးသားထုတ်ဝေခဲ့မှုပါတယ်တမန်ကြားဆိုတာကလူကနေကြားဖြစ်ပြောင်းလဲနိုင်တဲ့မိစ္ဆာတက်တမျိုးဖြစ်တယ်လို့ယူဆကြပါတယ်မူလစကားရှမ်းစကားကထမှန်ဖြစ်ပါတယ်ထမှန်ကြားလို့ခေါ်ရာကနေကာလရွေရှားလာတဲ့အခါမှာတမန်ကြားဆိုပြီးဖြစ်လာပါတယ်ချင်းတွင်းမြညာမှာရှိတဲ့ထမှန်သီးရွာဆိုပြီးရှမ်းလူမျိုးများနေထိုင်ကြတဲ့ရွာကအခုတည်းရှိနေပါသေးတယ်။အင်းတော်ကြီးအိမ်ဝင်းကျင်နဲ့ချင်းတွင်းမြညာမှာနေထိုင်ကြတဲ့ရှမ်းဒီလူမျိုးတွေကလူမဖြစ်သောကြားကိုမော်လခေါင်ကြားလို့ခေါ်ကြပါတယ်။ထမန်လူမျိုးတို့ကရှမ်းလူမျိုးများဖြစ်ကြပြီးတစ်ချိန်ကအင်းတော်ကြီးအိမ်ဖြစ်လာမယ့်နေရာစီခန်းအမိရှိမျိုးကိုတည်ထောင်ပြီးနေထိုင်ခဲ့ကြပါတယ်။စီခန်းမျိုးရေအောက်ကိုရောက်ရှိသွားပြီးတဲ့နောက်မှာကြံခဲ့တဲ့အဆက်အသွယ်တွေကအနောက်ဘက်ကိုရွှေ့ပြောင်းသွားပြီးတခြားသူတွေနဲ့သွေးနှောခြင်းမပြုဘဲတည်ကြားနေထိုင်ခဲ့ကြပါတယ်။တခြားသူများက၎င်းတို့ကိုထမန်များလို့ခေါ်ကြပါတယ်။ထမန်တို့ကလည်းမိမိတို့ရဲ့အတတ်ပညာကိုသားစဉ်မျိုးဆက်တင်ကြားပေးခဲ့ပြီးပြင်ပသူမပေါက်ကြအောင်ထိန်းသိမ်းခဲ့ကြတဲ့အတွက်ရင်းပညာတတ်ကြောင်းတခြားသူများမသိရှိနိုင်ပါဘူး။ရှမ်းလေးမြို့ရာဇဝင်မှာစီခန်းမြို့ကမင်းသားတစ်ပါးကကြားပြူဘဝနဲ့တောလိုက်နေစဉ်တာပိန်မြင့်ညာမှာရှိတဲ့တိုင်းပြည်တစ်ခုကနေရေထဲမျောလာတဲ့အမျိုးသမီးတစ်ယောက်နဲ့အိမ်အောင်ကြရာကနေမွေးဖွားလာတဲ့ကလေးများကကြီးပြင်းလာတဲ့အချိန်မှာမိုးညင်းမျိုးမိုးကောင်းမျိုးမိုးမိတ်မျိုးများကိုတီထောင်ရလို့ပါရှိပါတယ်။အဲ့ဒီမင်းသားကိုကြားပြူရှင်လို့သိရှိကြပါတယ်။ခရီးသွားလာရမှာလူခန္ဓာကိုယ်နဲ့သွားလာသည့်ထက်ကြားခန္ဓာကိုယ်နဲ့သွားလာသည့်ကများစွာတက်တာချင်းအမဲလိုက်ရမှာလက်နက်ကရိယာမလိုပဲအချိန်ကုန်လူပန်းတက်တာချင်းကြောင့်ရင်းလုံငန်းများမှာအသုံးပြုခဲ့ပါတယ်။ယခုအခါမှာရင်းယူစာများကွယ်ပြောင်းတလောက်ရှိနေပြီဖြစ်ပါလေလူသားဖြစ်ကနေကြားဖြစ်ကိုပြောင်းလဲလို့တဲ့အခါမှာကြားဖြစ်မဲ့သူနဲ့အတူအဖော်တယောက်လဲလိုအပ်ပါလေထိုအဖော်နဲ့အတူကြားဖြစ်ကိုပြောင်းမဲ့နေရာကိုသွားရောက်ရပါလေအထူးသဖြင့်လူတို့နဲ့မနီးစပ်တဲ့တော်လေးကိုသွားရောက်ခါကြားဖြစ်ပြောင်းမိသူကဝတ်ထားတဲ့ဝတ်စားများအားလုံးကိုချုပ်ပြီးပါလာတဲ့အဖော်အားပေးထားရပါလေအဲ့ဒီနောက်အဖော်ဖြစ်သူကအဝတ်စားများကိုယူပြီးလုံခြုံမှုရှိသောအန္တရာယ်ကင်းသောသစ်ပင်အမြင့်မှာတက်နေရပါတယ်။ထိုသို့တက်နေရခြင်းကလူကနေတမန်ကြားဖြစ်တဲ့အခါမှာမိမိအဖို့ကအန္တရာယ်မဖြစ်စေရန်ဖြစ်ပါတယ်။ထို့နောက်ကြားဖြစ်မိသူကကြားစိတ်ကြားမှန်ဝင်လာစေရန်အစီအမံများကိုတဆင်ချင်းပြုလုပ်ပြီးနောက်ဆုံးဂျွန်းသုံးောက်ထိုးကကြားဖြစ်ကိုရောက်ရှိသွားပြီးတောကောင်လိုက်ရန်အတွက်တောထဲကိုဝင်ရောက်သွားပါတော့တယ်။တောထဲကိုဝင်ရောက်ပြီးတဲ့နောက်မှာတက်လက်ဖြက်လက်သောစွမ်းအားဖြင့်သောကြားတကောင်အဖြစ်သို့ပြောင်းပြီးတောကောင်များကိုဖမ်းဆီးကိုက်ဖြတ်ပါတော့တယ်။တောကောင်များရရှိပြီးတဲ့နောက်မှာအဖော်ရှိရာကိုပြန်လာပါတယ်ထို့အခါအဖော်ကကြားဘဝကနေလူသားဘဝကိုပြန်ရောက်စေရန်၎င်းရဲ့အဝတ်အစားများကိုပြသပေးရပါတယ်အဝတ်အစားများကိုမြင်မှတဖြည်းဖြည်းသတိရလာပြီးလူစိတ်ပြန်ဝင်ကလူသားဘဝကိုပြန်ဖြစ်လာပါတယ်ထို့အခါအဖော်ဖြစ်သူကအဝတ်အစားများပေးပြီးသားကောင်များကိုယူဆောင်ကရွာအတွင်းကိုအတူဝင်လာကြပါတယ်တမန်ကြားသက်ပညာမှာအဓိက၃မျိုးရှိပါတယ်ငွေကလေးကထူးခြားစွာပါလာတဲ့တမန်ကြားအတက်မျိုးရိုးစင်စက်တကြွခဲ့ကြတဲ့တမန်ကြားအတက်စေဝမဏ္ဍလို့နဲ့တင်ယူထားတဲ့တမန်ကြားတက်တို့ဖြစ်ပါတယ်တမန်ကြားမျိုးစားသုံးမျိုးရှိပါတယ်လူစင်စစ်ကနေတကယ့်ကြားဖြစ်ကိုကူးပြောင်းသွားတဲ့အမျိုးအစားများသောအားဖြင့်12နာရီခန့်ကြားဘဝကိုရောက်သွားပါတယ်နံပါတ်1လူစင်စစ်ကနေတကယ့်ကြားဖြစ်ကိုကူးပြောင်းသွားပဲကြားကဲ့သို့တလိမ့်ဆန်စိတ်ဝင်လာသောအမျိုးအစား
24နာရီကန်တလေးဆန်စိတ်ဝင်နေတတ်ပါတယ်။နံပါတ်3လူဖြစ်လိုက်တကယ်ကြားဖြစ်လိုက်နဲ့တလဲစီကူးပြောင်းနေတဲ့အမျိုးအစားဆိုလိုတာကလူနေနေကြနားကိုရောက်ရင်တာမန်လူဖြစ်သွားပြီးတော်ရင်းကိုရောက်သွားတဲ့ခါမှာတကယ်ကြားဖြစ်သွားတာမျိုးအဲ့ဒီအမျိုးအစားကတော့အချိန်အကြာဆုံးကူးပြောင်းနိုင်ပါတယ်။တမန်ကြားတွေမှာလူစင်စစ်ကနေကြားဖြစ်ကိုကူးပြောင်းမဲ့အမျိုးအစားတွေကအချိန်အားဖြင့်လာပြည့်ညနဲ့လာဝယ်ညတွေမှာကူးပြောင်းကြပါတယ်။လူစိတ်ကနေကြားတလိမ့်ဆန်စိတ်ဝင်လာတတ်တဲ့အမျိုးအစားကတော့အချိန်လာပြည့်ကျော်တရက်ကနေလောက်ွယ်နေ့တွေမှာလူစိတ်ပြောက်ပြီးကြားတလိမ့်ဆန်စိတ်ဝင်တတ်ပါတယ်။ကူးပြောင်းမှုကတော့လူသူမရှိတဲ့ကွင်းမြင်လိုနေရာမျိုးမှာလူစိတ်ကနေတလိမ့်ဆန်စိတ်ဝင်စေသည်လို့အာရုံပြုလိုက်တာနဲ့စိတ်ပြောင်းသွားပြီးတကယ်ကြားတကောင်လို့လှုပ်ရှားသွားလာပါတော့တယ်။အတန်ကားအစားလူလိုမပြောတော့ပဲကြားလို့ဟိန်းဟောက်တာမျိုးဖြစ်လာပါတယ်။လူဖြစ်လိုက်ကြားဖြစ်လိုက်မျိုးစားကတော့ကြိုက်တဲ့နေရာကြိုက်တဲ့ဒေသမှာလူကနေကြားဖြစ်ကိုကူးပြောင်းနိုင်တယ်လို့ကြားဖြစ်ကနေလည်းချက်ချင်းလူဖြစ်ကိုကူးပြောင်းနိုင်ပါတယ်။အမှတ်တဲ့မျိုးစားနဲ့အမှတ်နဲ့မျိုးစားကတော့သူတို့ကူးပြောင်းရမယ့်အချိန်မကုန်သေးသေးလူဘဝလူစိတ်ကိုပြန်မရောက်ပါဘူး။တမန်ကြားတွေမှာလူကနေကြားစင်စစ်ဖြစ်သွားရင်တော့လည်းကောင်းလူကနေကြားစိတ်ပေါက်သွားရင်တော့လည်းကောင်းလူတွေကိုဘယ်တော့မှအန္တရာယ်မပြုပါဘူး။သူတို့ဘာသာစိတ်ကြိုက်ကြားဘဝနဲ့ကြားစိတ်နဲ့ခုံလိုက်ပေါက်လိုက်ဟိန်းလိုက်ဟောက်လိုက်လုပ်နေကြပါတယ်။တစ်ခါတလေကြားဘဝနဲ့အမေလိုက်ကြပါတယ်။နံပါတ်3မျိုးစားကတော့လူကိုဒုက္ခမပေးပါဘူး။အဲ့ဒီအမျိုးအစားကအရန်ရှားပါပါလေ။အရင်တုန်းကတော့ဘကိုးယိုးမှရှမ်းယိုးမှတောင်ချီတဝိုင်းမှတမန်ကြားမျိုးနွယ်ဝင်နေရကိုရွာကိုတည်ပြီးနေကြပါလေ။အခုခေတ်ခါမှာတော့အဲ့ဒီမျိုးနွယ်တွေကလူတွေနဲ့ရောနှောပြီးနေထိုင်ကြပါလေ။တမန်ကြားပညာသည်တွေကတာမန်လူလိုပါပဲ။ပုံသဏ္ဍာန်ထူးခြားမှုခန္ဓာကိုယ်တိဆောက်ပုံထူးခြားမှုလုံးဝမရှိပါဘူး။တမန်ကြားအချင်းချင်းတော့သိကြပါလေ။တမန်ကြားအချင်းချင်းတွေ့ရင်လူနှစ်ယောက်လုံးကအမှတ်တမဲ့ခြေထောက်တစ်ဖက်ကိုနောက်ကိုဆုပ်လိုက်ကြပါလေ။တမန်ကြားပညာရှင်အချင်းချင်းတွေ့တဲ့အခါမှာတယောက်နဲ့တယောက်လေးစားသောအဖြစ်ခြေထောက်ကိုနောက်ဆုတ်တဲ့ပုံစံနဲ့အယူသေးပေးပါတယ်။အထက်လန်းဆရာကြီးနဲ့တွေ့တဲ့အခါမှာအဲ့လိုပဲခြေတလန်းနောက်ဆုတ်ပြီးအယူသေးပေးပါတယ်။အောက်လန်းဆုံးစားတဲ့အတတ်ပညာရှင်တွေနဲ့တွေ့တဲ့အခါမှာတော့ခြေကိုခြေနှလန်းတိုးပြီးမင်းတို့ကငါသိတယ်ဆိုတဲ့ပုံစံပြပါတယ်။ဘုန်းကြီးတွေပါတွေတွေ့ရင်နောက်ကိုခြေတလန်းဆုတ်ပြီးလက်အုပ်ချီကငွေလှူတန်းပါတယ်။ဟုတ်ကဲ့ကျွန်တော်တို့ရဲ့စီစဉ်တင်ဆက်နေမှုကိုဒီမှာပဲရန်လာဝင်ပြပါခင်ဗျာကျွန်တော်တို့စီစဉ်တင်ဆက်တာကိုချိန်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel ကို subscribe လုပ်သွားပြီးအသစ်တင်တဲ့သိရှိနိုင်အောင်ဘေးအခောင်းလောင်းလေးကိုနှိပ်သွားပြပါလို့မြစ်တရခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်